ဆန္ဒလေးပေးစေပြီးကျွန်တော်ခုနမေကဆရာကျော်ဆန်းဖြစ်ပါတယ်ရခိုင်လူမျိုးဖြစ်တယ်တော်ဘော်နီ88မှာထွက်လာတဲ့ညီကိုထဲမှာပါတယ်ပြီးတော့မှသူသက်နေခံကြလဲနည်းပြောမှာပါအဲပြောချင်တာကသူဖယောင်းရသွားခြင်းကနမိတ်လက္ခဏာပြတဲ့ဘုရားဖြစ်တယ်အသက်ကိုကယ်တဲ့ဘုရားဖြစ်တယ်ရခိုင်ကခရစ်တော်ကိုဘလောက်မုံမုံခရစ်တော်ကရခိုင်ကိုချစ်တယ်ဆိုတာသိသွားတဲ့အခါမှာသူခရစ်တော်လက်ခံခြင်းဖြစ်တယ်ပြီးတဲ့အခါမှာသူထမ်းဟင်းရက်ဖျူဂျီကမ်မှာဖွင့်တဲ့နေ့ကစပြီးတော့ပိတ်တဲ့နေ့အထိ10နှစ်လုံးအဲဒီမှာနေခဲ့ပါတယ်မနီလောမှာနော်မနီလောမှာနေပါတယ်ပြီးတော့မှမနီလော10နှစ်ပြီးတော့ပိတ်တယ်အစိုးရကပိတ်ပြီးတော့ထမ်းဟင်းကိုပြောင်းတော့တလနေပြီးမှဒေးမနိုင်ငံကိုရောက်သွားတာဖြစ်ပါတယ်2002ကရောက်သွားတယ်ပြီးတော့2004မှာဆရာဇော်မင်းဟိုရောက်သွားတော့သူတို့အိမ်မှာသွားပြီးတော့တွေ့ခွင့်ရတယ်ပြီးတော့အဲ့ဒီကနေစပြီးတော့သူတို့အသင်းတော်လေးတွေတဖြည်းဖြည်းနဲ့ဖြစ်လာပြီးဒီကနေ့တော့ဒေးမနိုင်ငံမှာ MCA ဒေးမအနေနဲ့သင်းအုပ်ဆရာတိတ်ခါတော်ရဆရာကျော်စင်းဖြစ်ပါတယ်လို့သူဒီအနီလွဲမှာပဲရောက်တဲ့ချိန်မှာကျွန်တော်ဒီဘန်ကောက်တင်းတော်ကသူ့ကိုလက်တင်ပြီးတော့ဆူတောင်းပေးခဲ့တာဖြစ်တယ်။ဘုရားရှင်ကဒီလိုခေါ်မြတ်တယ်။ဒါပထမဆုံးအချိန်ပြန်လာတာပါ။ပြန်လာတဲ့အခါမှာသူလိမ်မြန်စီးလာတာပါ။ယထာနဲ့မဟုတ်ပါဘူး။နော်။သို့တော့လိမ်မြန်ပေါ်မှာသူခက်ခဲမှုမျိုးမျိုးရှိတယ်။သူအင်္ဂလိပ်စကားနဲ့သူဒိမတ်နိုင်ငံရောက်သွားတော့အင်္ဂလိပ်စကားပြောတာမဟုတ်တော့ဒိမတ်စကားနဲ့ပဲသူကပြောတတ်သွားတဲ့အခါမှာခက်ခဲမှုအများကြီးရှိပါတယ်။သို့တော့ဘုရားရှင်ကဒီနေ့သူ့ကိုကြီးမားစွာအသုံးပြုနေတဲ့ဆရာတစ်ပါးဖြစ်တယ်။သူ့တည်းခံချင်းတယ်လို့ကောနှုတ်ကပတော်ကျွန်တော်အားရပါလက်ခုပ်တီးပြီးတော့မှကျိုးဆော်ရအောင်လို့ဆရာအားရပါချင်တော့ဘောပြစီအားလုံးကမင်္ဂလာပါ God is good ဘုရားသခင်ကောင်းမြတ်တယ်ဘာဖြစ်လို့God is cool ဆိုတော့ all the time လို့ရတယ်။ဘုရားသခင်ကောင်းမြတ်တယ်ဆိုတော့အာမင်ပဲပြောကြတာလေ။အင်္ဂလိပ်လိုအရန်ပြောရှင်တယ်ကျွန်တော်လည်း။ဒါပေမဲ့ဆာကြီးယူတန်ရေးထားတဲ့ဓမ္မကျမ်းစာကကျွန်တော်အတွက်အရန်ကိုထိရောက်တဲ့เนาะစားနိုင်နိုင်ရှုံမှုနိုင်နိုင်နဲ့ရှက်တတ်တဲ့ဟင်းတစ်ခွက်ကိုစားတယ်လို့ပဲကျွန်တော်ခံစားရတယ်။ခဏလောက်ဆူတောင်းကြအောင်နော်။မြတ်တော်ရှင်ဖဖရာပြင်ဆင်ပေးတဲ့အချိန်တိုင်းနဲ့ဒီနေရာအတွက်ကိုရုကိုကျေးဇူးတင်တယ်။တန်ရှင်သောဝိညာဉ်တော်ဖရာဒီနေရာမှာရောက်ရှိနေတဲ့သူအယောက်စီတိုင်းကိုရုစကားပြောတော်မူပါ။ငါကိုယုံကြည်သောသူသည်ငါပြုသောအမှုကိုပြုလိမ့်မည်။ငါထက်သာ၍ကြီးသောအမှုကိုပြုလိမ့်မည်လို့ကိုရုဂတိတော်တိုင်းဒါရဲ့အထင်းမှာကိုရုဝင်ရောက်တော်မူလျက်ကိုရုရှင်ကိုယ်တိုင်စကားပြောတော်မူပါ။နှုတ်ကပတော်ကိုရုလက်တော်ထဲအပ်ပါရဲ့။ယေရှုဖရာနာမ၌ကောင်းကြီးပေးတယ်။အိုးဖရာရှင်အယောက်စီတိုင်းကောင်းကင်နိုင်ငံတော်တဲ့သူများဖြစ်စေပါ။သခင်ယေရှုနာမ၌ယိုသေးစွာဆုတောင်းဆက်ကပ်အနံပါဤအဖထာဝရမြတ်စွာသောဖရာသခင်အာမင်။ကျွန်တော်လွန်ခဲ့တဲ့23နှစ်ကကျွန်တော်ဒီ MCFI လို့ခေါ်တဲ့ဤကမိုင်မှာကျွန်တော်ယေရှုခရစ်တော်ကိုရရှိခဲ့တာဖြစ်ပါတယ်။အဲ့တုန်းကတော့ဆရာဂျိမ်းဆရာဒေါမနစ်ဆရာတူဂျာဆရာဇော်မင်းဒီဆရာ၄ပါးရှိပါတယ်အဲ့တဲ့ဆရာအရန်နေပါတယ်၃လနေလို့တယောက်မရောက်ပါဘူးအဲ့တော့ဆိုတော့ကျွန်တော် MCFN ကိုလိုက်လာတာယေရှုကိုသိရှင်လို့လိုက်လာတာမဟုတ်ဘူးဘန်ကောက်မှာလမ်းတိအောင်ဆိုပြီးလိုက်လာတာဖြစ်ပါတယ်ဒါပေမဲ့ခေါ်လာတဲ့လူကလည်းဗမာဖြစ်နေဗမာဆိုရင်အရန်မုန်းတယ်ခရစ်ယာန်ဆိုရင်အရန်မုန်းတယ်ဒါပေမဲ့ဖယားသခင်ကလိုက်ဖြင်းအောင်လို့ကျွန်တော်ကိုစိတ်နှလုံးကိုတနည်းနဲ့တို့ထိလာအဲ့ဒီကျွန်တော်ကိုခေါ်တဲ့ဆရာဦးတီဦးဆိုတာဖိလစ်တီအောင်ပေါ့နော်အရန်နှိမ့်ချတယ်ကျွန်တော်ရန်ကုန်မှာနေခဲ့တဲ့ဗမာတွေကျွန်တော်ပေါင်းခဲ့တဲ့ဗမာတွေကလင်ကကြစ်တယ်ကြီးပဲတွေ့ခဲ့တယ်ဒါပေမဲ့ဒီကျွန်တော်တွေ့လိုက်တဲ့ဆရာဦးတီအောင်ကကျွန်တော်အတွက်စဉ်းစားစရာဖြစ်သွားတယ်ဟာဒီဗမာကတမျိုးကြီးပါလားတကယ်နှိမ့်ချတယ်တခါလေကျကျွန်တော်လေသူ့ကိုပြစ်ပြစ်ခါပြောလို့လိုက်တယ်ဒါမှလေညနေတိုင်းကျွန်တော်သူဟင်းတစ်ခွက်မြေထဲလာပေးတယ် तू ကအပေါ်ထက်မှနေတယ်ကျွန်တော်ကအောက်ထက်မှ तू လည်းကျွန်တော်နဲ့မနေဘူးကျွန်တော်သေဖို့3လမှကျွန်တော်ဘန်ကောက်ရောက်လာတယ်သေကန်နေ3လမှဘန်ကောက်ရောက်လာတာဖြစ်တယ်3ပတ်တိတိကျွန်တော်ကိုဖះကြောင့်ခေါ်ရမလိုက်ဘူးချက်ချင်းမလိုက်ဘူးကျွန်တော်
ကျွန်တော်မှလည်းဖျားရှိတယ်ခမရဖျားခမရကိုယ်ဝယ်နော်ကျွန်တော်မှလည်းဖျားရှိတယ်ဒါပေမဲ့ကျွန်တော်ဖျားကမကင်နိုင်တော့ဘူးကင်မယ်ဆိုတဲ့စကားတစ်ဖုံးမှမကြဘူးဒါပေမဲ့အဲ့ဒီဆရာကငန့်ညီမပူနဲ့ဆရာတို့ကိုယ်ဝယ်တဲ့ဖျားကအသက်ရှင်တဲ့ဖျားသေတဲ့လူကိုရှင်ပြန်ထမြောက်စေတဲ့ဖျားမျက်စိကန်းတဲ့လူကိုမျက်စိမြင်စေတဲ့ဖရာနူနာဆွဲတဲ့လူကိုပျောက်စေတဲ့ဖရာနော်သူပြောလိုက်တဲ့အရာအားလုံးကတော်တော်လေးကိုကောင်းပါတယ်ဒါမှမကျွန်တော်ကယေရှုအကြောင်းတခါမှမကြောက်ဘူးတော့လုံးဝမယုံဘူးဒါမှမသူပြောတဲ့စကားလေးကိုမယုံပဲပြန်ပြီးတော့ဆင်ခြင်လိုက်တဲ့ခါမှာကိုကတီဗီရောကနဲ့တည်တော့မယ်လို့ဖြစ်တယ်လေဟုတ်ကောဟုတ်ရဲ့လားပေါ့ဆိုလေးပတ်မြောက်မှာကျွန်တော်ဖះเจ้าလိုက်တော့ပါတယ်ဖះเจ้าလိုက်တော့တာဩငါသေဖို့နှလားပဲလိုတော့တယ်ဘန်ကောက်မှာလမ်းလေးတိအောင်ဆိုပြီးကျွန်တော်လိုက်တော့တာဖြစ်ပါတယ်ဒါမဲ့ तू အရင်ခေါ်တော့တာပထမဆုံးခေါ်တော့တာဘယ်ခေါ်တော့တာစွိုက်တူးခေါ်တော့တာစုကမစ်စွိုက်ဆောင်ကိုခေါ်တော့ပါတယ်ဒါမဲ့အဲ့ဒီမှာဗမာအစီအစဉ်မရှိသေးပါဘူးအင်္ဂလိပ်အစီအစဉ်ဆိုတော့ကျွန်တော်အိပ်ပျော်တော့ပြီးတော့ပြီးလိုက်ပြီးတော့ तू နှိုးကျွန်တော်ဟဲ့ငါညီထားတာနားလေတာတလုံးမနားမလဲဘူးကျွန်တော်ပြောတယ်ဆိုတော့တိစမရှိဘူးလေမပုန်နဲ့တဲ့ဗမာလိုဝတ်ပြုတ်ကိုယ်ဝယ်တဲ့အသင်းတော်ရှိတယ်တဲ့ဓမင်းစားပိတ်သွားမယ်ဆိုတော့အဲ့မှာခေါ်တော့နှစ်နိုင်မှဆရာတော့အသင်းတော်ရောက်တော့ပါတယ်အဲ့တော့ကတော့လူသိမ့်မရှိတော့ဘူး80 90လောက်ပဲရှိမှတင်တယ်ဆိုတော့ရောက်တာနဲ့ဆရာကမိတ်ဆက်ပေးတဲ့အခါမှာဆရာဂျိန်းကစတော့ဆရာ၄ပါးစလုံးကကျွန်တော်လာပြီး lesson နှုတ်ဆက်ကြတယ်အားပေးကြတယ်ဟာဒီလူကတကယ်ဒုက္ခရောက်နေတာဆရာအာဆူတောင်းပေးကြပါမဆိုတော့အသင်းတော်မှာရှိတဲ့လူတွေကစကျွန်တော်ကိုနှွေးနှွေးနှွေးထွေးစွာနဲ့ကြုံဆိုကြတဲ့ခါမှာကျွန်တော်ရဲ့အရင်တည်းမှာတမျိုးကြီးခံစားရတယ်ပြီးတော့ရှီးမွန်းကြတယ်ကျွန်တော်ကဘယ်အလေလောက်အလေလောက်ကိုရောက်နေဆိုတော့ရှီးမွန်းကြတယ်လူတွေကမတ်တက်ရပြီကိုကထိုင်နေကျွန်တော်ကထိုင်နေတာဒါငါဖယားမဟုတ်ဘူးပေါ့ရှီးမွန်းစရာမလိုဒါမဲ့ကျွန်တော်လူကြတဲ့အနေနဲ့ရှောင်းကြည့်တဲ့အခါမှာယေရှုဆိုတဲ့အကြောင်းလေးတွေတွေ့လိုက်တဲ့အခါမှာကျွန်တော်ဗာတိလိုက်အော်သူတို့ကသူတို့ဖခင်ကိုရှီးမွန်းနေကြတာပါလားကျွန်တော်တို့မှရှီးမွန်းနေဆိုတာမရှိဘူးနော်ဆိုတော့ရှီးမွန်းနေကြတာပါလားသူတို့ဖခင်ကောင်းမြတ်ကြအောင်ရှီးမွန်းနောက်တော့ကျွန်တော်လည်းမတ်တရပြီးတော့ဟိုပစားတော့မဆိုးဘူးပေါ့နော်ငါဆိုရင်လူများကြည့်မလားပေါ့အဲ့လိုပုံစံမတ်တရတာအောင်ရှက်နေတယ်ဗျာတရှင်းမဆိုးဘူးဆိုတော့တဖြည်းဖြည်းစိတ်ထကနေအာကြည်ပြီးတော့ဆူလာမိတယ်ဆိုတော့ကျွန်တော်ဖះเจ้าလာတဲ့အချိန်လေးမှာကျွန်တော်ဘာခံစားလိုက်ရလဲဆိုတော့ကျွန်တော်ယောဂပျောက်ကင်းတယ်လို့ခံစားလိုက်ရဒါပေမဲ့ကျွန်တော်လူကြားထဲမှာမနေရဘူးချောင်းဆိုးတယ်တလိပ်တွေပါတယ်တကယ်ယွန်စရာကောင်းပါတယ်ဆိုတော့ဒါပေမဲ့ခရိယန်တွေကကျွန်တော်နှွေးနှွေးထွေးထွေးကြိုဆိုကြပါတယ်ဆိုတော့ကျွန်တော်အဲ့ဒီနေ့မှာတရားဟောတာလေအဲ့ဒီတရားကကျွန်တော်ကိုစောင်းပြောနေတယ်လို့ခံစားရတယ်အဲ့ဒီဆရာတရားဟောချက်အားလုံးကကျွန်တော်နဲ့ကွဋ်တိအာငါတနှလုံးသားကိုဓာတ်နဲ့ထိုးတယ်လို့ခံစားရတယ်ငါထားသွားရင်ကောင်းမလားမသိဘူးထားသွားရင်ကောင်းထားဖို့ကလည်းထိုင်းလည်းငါလူတွေဝိုင်းကြည့်ကြမလားမသိဘူးဆိုမထားရဘူးဒီတိုင်းညင်နေရညင်နေတော့ဟာတရားဟောချက်အကုန်ပြီးတော့အိမ်ပြောင်းတော့ကျွန်တော်အိတ်လို့မရဘူးအဲ့ဒီတရားဟောချက်အားလုံးကကျွန်တော်အထည်ကိုရောက်လာဆိုတော့နောက်ပတ်ကျကျွန်တော်သွားကျင်လာနောက်ပတ်ကသွားမယ်ဆိုတော့တောက်ကြနေတိုင်းမှာအစာချောင်ဆုတောင်းရှင်းနဲ့ကျန်းစာသင်တန်းရှိပါတယ်အဲ့ဒီဤကမိုင်အောက်မှာဆိုတော့အဲ့မှာကျွန်တော်အဲ့ဒီဆရာနဲ့ဆရာဦးတောင်နဲ့အမေးတန်းလိုက်လိုက်လာပါတယ်အဲ့ဒီအခါမှာကျန်းစာသင်ကြတဲ့ဆရာ၄ပါးစလုံးရဲ့ကျန်းစာသင်တဲ့အရာအားလုံးကကျွန်တော်ထင်တယ်ဖခင်သခင်ကကျွန်တော်အတွက်ပဲလုပ်ပေးတာဖြစ်လိမ့်မယ်အနာယောဂညင်းချင်းအနာယောဂညင်းချင်းအနာယောဂညင်းချင်းအဲ့ဒီအရာတွေပဲကျွန်တော်ကြားရတယ်ဆိုတော့ကျွန်တော်ကလည်းတီဗီယောဂကြောင့်မကြခင်သေတော့မယ့်လူကအဲ့ဒါလေးတွေကြားတဲ့အခါမှာအားတက်လာတာပေါ့နော်ဒါပေမဲ့ဒါကခရိယံဖရာငါနဲ့မဆိုင်ဘူးအဲ့လိုပဲခံယူရှင်တဲ့စိတ်ရောက်လာတာအမှားတော့စာရာကတွန်းပေးနေတာဖြစ်တယ်ဆိုတော့အဲ့ဒီတော့မသိခဲ့ဘူးပေါ့နော်ဆိုတော့ဆရာဦးတင်ဦးကကျွန်တော်ကိုကျမ်းစာတအုပ်ပေးထားပါတယ်ငါညီရဲပြင်းရင်ဖတ်ဖို့တဲ့ပြင်းရင်ဖတ်ဖို့ဆိုတာလဲတကယ်လဲဟုတ်ပါတယ်လေကျွန်တော်နေတဲ့ခန်းမှာဗမာစာအုပ်ဆိုတော့တအုပ်မှရှိဘူးအဲ့ဒီတအုပ်ပဲရှိတယ်လေကျွန်တော်ပြင်းရင်တော့အဲ့ဒါပဲကောက်ဖတ်တာပေါ့
ကဲကျွန်တော်က तू အားလည်းဘာမှမပြောခဲ့တော့ဖတ်တော့ဘလို့ဖတ်လဲဆိုကဘာဦးကနေစဖတ်တယ်ကဘာဦးကစဖတ်တော့တင်းနှစ်3 4 5လောက်ဆိုပြင်းတကယ်ပြင်းလာတာနားမလည်တော့ဆွေတင်ဆွေစင်မျိုးဆက်တွေပါလာတော့ပိတ်ထားလိုက်ဆိုတော့အဲ့ဒီဆရာမေးပါတယ်ကျန်းစာဖတ်လာဖတ်တယ်ဆရာဒါမှအပြင်းဆရာကြီးကျွန်တော်နားမလည်ဘူးဘယ်ကနေစဖတ်လဲတဲ့ကဘာဦးကနေစဖတ်တယ်ဆိုတဲ့ခါမှာမဟုတ်ဘူးတဲ့ငါညီကကေတင်ရှင်းမရသေးတဲ့အတွက်ကြောင့်မတ်သိမကုလူကယောဟန်အဲ့ဒီလေးချမ်းကိုအရင်ဖတ်ပါလို့ပြောတယ်အဲ့ဒီအချိန်မှာကျွန်တော်ဘုရားကြောင့်လည်းသွားတယ်တောက်ကြံနေတိုင်းလည်းသွားတယ်တလင်းဝင်နေတိုင်းလည်းကျွန်တော်အရင်ကသွားရှင်နေပြီကျွန်တော်ဘုရားကြောင့်လာတဲ့အချိန်မှာ69ပတ်ရံဘောင်းမီလေးနဲ့ဘုရားကြောင့်သွားရမယ်ဆိုရင်တေချာချော်ပြီးတော့ခေါင်းအောက်မှာထိုးပြီးတော့အိတ်လာခဲ့တာဟာမနေ့ကျအဲ့ဒါလည်းနဲ့အာဒါမဲ့တကယ်ယုံကြည်သူညီကောင်မတော်မမီဘူးပေါ့ဒါမှကျွန်တော်လည်းအဲ့ဒါလင်းနဲ့အဆင်ပြေနေတယ်နော်ဆိုတော့ကျွန်တော်နောက်ပိုင်းကျရင်ယေရှုဖခင်ဟာအသက်ရှင်တဲ့ဖခင်ဆရာသမားတွေရဲ့နှုတ်ကအမြဲတမ်းထွက်ပါတယ်အသက်ရှင်တဲ့ဖခင်မြည်ဆန်းလို့ရတဲ့ဖခင်လို့ဆိုတဲ့အခါမှာကျွန်တော်မြည်ဆန်းခဲ့ပါတယ်ကျွန်တော်အဲ့ဒီအချိန်မှာတေဂာနီမတော်မအရက်နဲ့ဆက်လေးမပြတ်သေးဘူးဆိုတော့ယေရှုဖခင်အသက်ရှင်တဲ့ဖခင်ဆိုရင်ကျွန်တော်တောင်းနေတဲ့အရက်နဲ့ဆက်လေးကိုဖြတ်ပေးပါကျွန်တော်ဆုတောင်းပါတယ်အဲ့ဒါဆိုရင်လူရှိဖခင်ရှိမှကျွန်တော်လက်ခံမယ်ဒါပေမဲ့နှစ်ပတ်အတွင်းမှာပြတ်သွားတယ်ကျွန်တော်ဒါပေမဲ့ဖခင်ကြောင့်ရောက်လာတော့လက်မခံရဘူးလက်မခံရဘူးကုန်နေတယ်နောက်မှာအဲ့ဒါတော့စာတန်ကဆွဲထားတာဖြစ်တယ်။ဟောဒါကတိုက်ဆိုင်လို့ဖြစ်ပါလိမ့်မယ်လို့ဒါမဲ့ကျွန်တော်ကိုယ်တိုင်ဖြတ်ခဲပါတယ်။ကျွန်တော်12နှစ်သားအရွယ်ကနေဆေးချောက်တောက်တယ်။ဆေးချောက်တောက်လို့ကျွန်တော်ငွေချင်းနေယူသွားတယ်။ကျွန်တော်လည်းယူမှမသိဘူးဆိုပြီးတော့အဲ့ဒါ7နှစ်မှာအရက်နဲ့ဖြတ်တယ်။အရက်တမလုံးလုံးဖြစ်သွားတယ်။ဆိုတော့ဒီကြားထဲမှာအရက်ဟာမကောင်းဘူးဆိုတာသိတယ်ဒါမဲ့ဖြတ်တယ်ဖြတ်လို့မရပါဘူး။တရရမယ်နောက်နေ့ပြန်တော့တယ်နှစ်ရရမယ်နောက်နေ့ပြန်တော့တယ်ဒါပေမဲ့ယေရှုဖခင်ဖြတ်လိုက်တာအခုအချိန်ဒီပဲ23နှစ်ရှိပြီဟာလေလုယာဒါပေမဲ့လက်မခံပေမဲ့ဖခင်သခင်ကသူ့ရွေးကောက်ထားတဲ့သူဖြစ်တဲ့ကြောင့်ကျွန်တော်မသိမှကုလူကယောဟန်ဖတ်နေတဲ့အချိန်အဲ့ဒီအချိန်လူကရောက်နေပြီရှင်လောကခရုဏာခန်းကြီး23မှာကားတိုင်းပေါ်မှာလူဆိုးကြီးနှစ်ယောက်နဲ့ယေရှုခရစ်တော်ဖခင်စကားတခွန်းကကျွန်တော်ကိုပြောလာတယ်လို့ခံစားလိုက်ရတယ်။အဲ့ဒါအိမ်မှာဖတ်နေတာကျွန်တော်။တယောက်တည်းပူသွားလဲပူအတခါလဲ။ဘန်ကောက်ဆိုတာတိတယ်မဟုတ်လား။အရန်ပူတာ။ဆိုတော့အဲ့ဒီကျွန်တော်ဖတ်ရင်ဖတ်နေအဲ့လူဆိုးကြီးတယောက်ကယေရှုကိုကဲရတယ်။နောက်တယောက်ကသူ့အဖို့ဆုံးမတယ်။မဟုတ်ဘူး။မင်းတို့ငါတို့ကငါတို့အပြစ်နဲ့ငါတို့ခံရတာ။သူ့မှာဘာအပြစ်မှမရှိဘူး။ယေရှုကသူပြောတယ်။तू ตีไล่ตาเยชูเปลี่ยนลามั้ยเยชูอ่ะเกตินရှင်พญาทခင်ဆိုတာ तू ตีไล่တဲ့တက်ကြောင့်โคโรနိုင်ငံတော်တီလေးကကြွလာတော်မူသောအခါအကျွန်ုပ်ကိုအောက်မေ့တတိယတော်မူပါလို့ပြောလိုက်တဲ့အခါမှာเยชูကပြန်ပြောတဲ့စကားယနေ့ပင်တင်းတင်းငါနဲ့တူပါရတိသူ့ဘုံမှာရှိလိမ့်မည်လို့ပြောတဲ့စကားကကျွန်ုပ်ကိုပြောတယ်လို့ခံစားလိုက်ရအဲ့ဒီအချိန်မှာကျွန်တော်အခန်းထဲမှာရှုံးပွေးချငိုတာကျွန်ုပ်ကိုကျွန်တော်မသိတော့ဟာငါဘာဖြစ်လို့ငိုတာလဲမသိဘူးဒါပေမဲ့ဘုရားသခင်ကအာရဟာကြီးပဲတက်ခတ်တလေးလေးကျွန်တော်အာယုံထိရောက်နေအဲ့မှာကျွန်တော်သိလိုက်ပြီယေရှုကိုယုံရင်သာရတဲ့ကိုရမယ်ဆိုတာကျွန်တော်သိလိုက်ပြီကျွန်တော်သာအရက်လေးပြတ်လို့ဆေးလေးလေးပြတ်ယုံလောက်နဲ့အနာရောဂါငြိမ်းယုံလောက်နဲ့ယေရှုကိုလက်ခံခဲ့တဲ့ဆိုရင်နောက်တစ်ခါဖြစ်လာလို့ဒီအရာတွေမပြတ်ဘူးဆိုရင်ကျွန်တော်နောက်ဆုတ်သွားနိုင်တယ်ဒီကနေ့ထာဝရအသက်တော်စိတ်ရှာတဲ့အခါမှာကျွန်တော်ယေရှုခရစ်တော်ဖခင်ကိုကျွန်တော်ရဲ့ကယ်တင်ရှင်နဲ့အသက်သခင်ဖြစ်ယုံကြည်လက်ခံခဲ့တာဖြစ်ပါတယ်။ချစ်တော်ညီကောင်မတော်တို့ဒီကနေ့ဖခင်သခင်ကအယောက်စီတိုင်းကိုရှစ်တဲ့ဖခင်ဖြစ်သလိုလူသားတိုင်းကိုကယ်တင်ရှင်တဲ့ဖခင်ဖြစ်တယ်။ယေရှုဖခင်ကရခိုင်ဖခင်မဟုတ်ပါဘူး။ယေရှုဖခင်ကရှင်ဖခင်မဟုတ်ဘူး။ရှင်ဖခင်မဟုတ်ဘူး။မွန်ဖခင်မဟုတ်ဘူး။တရုတ်ဖျားမဟုတ်ဘူးအင်္ဂလိပ်ဖျားမဟုတ်ဘူးလူသားအားလုံးရဲ့ကယ်တင်ရှင်ဖျားသခင်ဖြစ်ပါတယ်ဒါကြောင့်ယေရှုပြောထားတယ်သင်တို့တော့ရဲ့လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်လို့ပြောထားပါတယ်ဖျားသခင်ကကျွန်တော်ကိုပြောတယ်
ကျော်ဆန်းမင်းသွား၍ရခိုင်လူမျိုးတို့ငါတပည့်ဖြစ်စေလေလို့မပြောပါဘူးလူမျိုးတကာတို့လို့ပြောပါတယ်ဒါကြောင့်ကျွန်တော်လူမျိုးတကာအတွက်ပဲကျွန်တော်ယေရှုအကြောင်းကိုပြောပါတယ်ရခိုင်တမျိုးတို့အတွက်ကျွန်တော်မပြောပါဘူးနော်ကျွန်တော်တို့အသက်တာထင်မှာယေရှုရှိနေရင်ကိုလူမျိုးတမျိုးတို့တဲ့အတွက်ပဲအသက်မရှင်ပါဘူးလူမျိုးတကာအတွက်အသက်ရှင်ရမှာဖြစ်တယ်နော်ဒီအသင်းတော်တော့ကျွန်တော်လုံးဝမမေ့ဘူးဘာဖြစ်လို့ဆိုကျွန်တော်ထာဝရသက်ကိုဘုရားသခင်ပေးတာဒီအသင်းတော်ကပဲပေးလိုက်တာဖြစ်တယ်ကျွန်တော်ဘဝကိုမြင့်တင်ပေးလိုက်တာဒီအသင်းတော်ပဲဖြစ်တယ်ဘုရားသခင်ပြောထားတဲ့စကားတခုကကျွန်တော်နှလုံးသားထဲမှာအမြဲတမ်းရှိတယ်ငါမတတ်နိုင်တော့မှုတစ်စုံတစ်ခုရှိသလားတဲ့ခင်ဗျားတို့အဲ့ဒါကိုလေနေ့တိုင်းဖြေပါအဲ့ရထိုင်ကိုယ်တော်မတက်နိုင်တာမူဘာမှမရှိဘူးကိုတော်လို့ဖြေပါနော်ကျွန်တော်အိယာထားရင်ကျွန်တော်မိသားစုလေရကျွန်တော်မိမအနည်းမစ်ဆက်ပြပြရတယ်ကျွန်တော်မှာမိမတစ်ယောက်ရှိပါတယ်သမီးတစ်ယောက်ရှိပါတယ်သမီးနှစ်ယောက်မဟုတ်ပါဘူးဒါတစ်ယောက်ရှိပါတယ်နော်မှားမှာဆိုလို့နောက်နှစ်လိုက်ကျွန်တော်အသင်းတော်တစ်ခုမှတရားတော်ဟောတယ်တရားတော်ဟောတဲ့ခါတည်းမှာကျွန်တော်ရဲ့မိမနဲ့ကလေးကနောက်ဆုံးမှထိုင်တချို့ချင်းအသင်းတော်မှာကြတော့ရှေ့မှာတက်ထိုင်ရတယ်ဆိုတော့သူတို့သုံးယောက်ကအစစ်စစ်မဆိုင်နောက်မှာဆော့နေရတယ်ဆော့နေကြတော့အနာဆရာမတရားဆရာတဲ့ကလေးပင်တစ်ယောက်ရှိလေနှစ်ယောက်ပဲရှိတယ်သူလှမ်းကြည့်လိုက်နောက်မှာဆော့နေကြသုံးယောက်ပြင်းနေဆိုတော့ထပ်မေးတယ်ဆရာဘယ်နှယောက်ရှိလဲနှစ်ယောက်သေးပါကျွန်တော်တိလိုက်ပြီဩငါမိမဆက်ပြင်တော့တိမှမဟုတ်ဘူးဆိုတော့အပြီးတော့အဲ့ဒီချင်းအမျိုးသမီးတွေလည်းပြောဆရာတရားဟုတ်ဖို့လာတိုင်းသူ့မိမတစ်ခါမှမပါဘူးတဲ့ဆိုတော့ကျွန်တော်မတက်ကဲကဲထားကြပါအောင်ထားကြပါအောင်ကျွန်တော်ဇနီးတင်တဲ့သမီးရဲ့ဒါရယ်ဟာဒါကကျွန်တော်ရဲ့ဇနီးဒါကျွန်တော်ရဲ့သမီးခွဲခြားပြီးပြရပါတယ်ဘုရားရှင်တိတ်တုံးမဲ့ပါတယ်နော်ကျွန်တော်အသက်40မှာအိမ်ထောင်ပြုပါတယ်ဘာဖြစ်လို့လဲဆိုတော့ခရစ်တော်မရခင်မှာကျွန်တော်မိမစိတ်ဝင်စားဘူးကျွန်တော်စိတ်ဝင်စားတာအရက်ပဲမိမတွေမလှလို့လားအញ្ញမ်းလှတယ်ဒီမှာကြည့်အញ្ញမ်းလျှောတယ်ဒါပေမဲ့ကျွန်တော်အရက်မတော့ရရင်ဘာမှလုပ်လို့မရဘူးမနေ့အိယာထားတာငါဒီနေ့ဘယ်မှာအရက်တော့အောင်မလဲဒါပဲစဉ်းစားတယ်ဒါပေမဲ့ဒီကနေ့အားရတယ်လုံးဝမရှိတော့ဘူးမနေ့အိယာထားတာနဲ့ယေရှုဖခင်နဲ့စကားပြောတယ်။ဘုရားရှင်စေလွတ်တဲ့နေရာကိုသွားမယ်။ဘုရားရှင်တော့အသက်ရှင်မယ်။အဲ့ဒါပဲစဉ်းစားပါတော့နော်။အသင်းဟုတ်ဆရာဖြစ်လာတဲ့အခါမှာတော့မိမမယူလို့မရတော့။မိမဆရာဆုံးမင်းကိုယ်တိုင်တောင်းပေးပါရယ်ဘုရားသခင်ရှင်မ။ချစ်တော်ညီကောင်မတော်တို့ဘုရားသခင်ကသူသားသမီးတွေဖြစ်လာရင်လေအကောင်းဆုံးစီစီပေးရှင်လေဖရာဖြစ်တယ်။ဒါကြောင့်ကိုမျက်စိနဲ့ကြည့်ပြီးတော့မချာကြပါနဲ့။ဟာဒီလူကအသက်ကြီးလိုက်တာ။ဟာဒီအမျိုးသမီးကဝါလိုက်တာပိန်လိုက်တာမကြည့်ပါနဲ့။နော်မကြည့်ပါနဲ့။ဖရာပေးတဲ့ဇနီးတွေကတင့်အတွက်အကောင်းဆုံးဖြစ်မယ်ဖြစ်ရှင်နေဆိုရင်ဖရာပေးတဲ့ခင်မောတွေကတင့်အတွက်အကောင်းဆုံးဖြစ်ရှင်နေဆိုရင်ဖရာစီမှာဆုတောင်းမိမှချာပါ။အကောင်ဆုံးမိမအကောင်ဆုံးယောက်ျားကိုပေးမှာဖြစ်တယ်ကျွန်တော်ဇနီးတွေကကျွန်တော်တက်ဆက်ကွန်နေနေပါတယ်နော်ဒါပေမဲ့ငေပေမဲ့အရန်တော်တယ်ကျွန်တော်မိမဖြစ်လို့ကြွားပြောတာမဟုတ်ဘူးအရန်တော်တယ်အရန်တတ်တယ်ကျွန်တော်မိမကျွန်တော်အပေါ်မှာလည်းအရန်ကိုအနုတတ်ခံတယ်သားသမီးတွေကိုလည်းသူတမတရားနဲ့ဆုံးမတယ်အရန်ကောင်းတဲ့ဇနီးတွေတယောက်ဖြစ်ပါတယ်နော်ဒါကြောင့်ဘုရားရှင်စီမှာဆုတောင်းပေးယူကြပါနော်ဘုရားရှင်တိတ်ကောင်းမြတ်ပါတယ်နော်နှုတ်ပတ်တော်နှင်းငယ်တော်ကြရအောင်ဒီကနေ့ခေါင်းကင်နိုင်ငံဝင်ဖို့အစင်သင်းဖြစ်ကြပြီလားအစင်သင်းဖြစ်တဲ့တွေလက်ထောင်မယ်ဟာလေလုယာအစင်သင်းမဖြစ်တဲ့ညီကောင်မတော်တွေဒီနေ့သင်ကိုဘုရားသခင်ခေါ်နေပါတယ်နော်ခေါင်းကင်နိုင်ငံဝင်ဖို့အစင်သင်းဖြစ်တဲ့ဆိုရင်တော့ခေါင်းကင်နိုင်ငံသွားဖို့လိပ်စာနဲ့ passport လိုတယ်ပြီးတော့အဲ့ဒီ passport မှာခေါင်းကင်နိုင်ငံဝင်ဖို့အတွက်ဝင်ရင်တော့တစ်စိတ်တုံးလိုပါတယ်เนาะ
သင်တို့ဒီထိုင်းနိုင်ငံလာတဲ့အခါမှာ passport ပါရင်တရားဝင်လားမဝင်ပါဘူး passport နဲ့လာရင်နိုင်ငံထွက်တာနဲ့နိုင်ငံထွက်တစ်စိတ်လုံးထွက်တယ်ဒီအထဲဝင်တာနဲ့တစ်စိတ်တုံးမထွက်ရင်ခင်ဗျားတို့သွားရင်ဖမ်းပါပဲနော်ဒါကြောင့်ကောင်းကင်နိုင်ငံလေးဒီတိုင်းပါပဲကောင်းကင်နိုင်ငံကိုတုံပိုင်လင်နဲ့သွားလို့မရပါဘူးပိုင်နိုင်ပိုင်ထီနီအဲ့ဒါနဲ့မရပါဘူးဆရာဇုံမင်းအင်ကိုကျွန်တော်တိတယ်ကျွန်တော်ရာဇပူရီမှာအမှုတော်ဆောင်တော့ကတခါလေးဘုံနဲ့တက်လာရတဲ့အခါတည်းရှိတယ်အဲ့တော့စိုင်းတိုင်းမှန်ကနေကျွန်တော်ဆရာဇုံမင်းကိုကန်းငှားတယ်တိုက်စီတားလိုက်ရတဲ့တကားဖွင့်တက်မောင်းမိမဲ့သူကပိုင်နိုင်ကျွန်တော်ကလည်းဟိုထိုင်းစကားကောင်းအောင်တက်တယ်ဆိုပိုင်ရန်ကန်ဟန်ဆိုတော့အလိုက်ဝရန်ကန်ဟန်အလိုက်နော်အဲ့ဒါနဲ့ကျွန်တော်လည်းဘလို့ရန်ကန်ဟန်ဘလို့မှပြောလို့မရဘူးဆိုတော့ဘာပြောလို့ဖို့အလိုက်မိတ်လူတဲ့ဆိုတော့ကျွန်တော်တုံးပိုင်လေဖီးဆိုအာရှပါရရှပါသူရှပါဒါမဲ့ကျွန်တော်အမြဲတမ်းကြည့်နေရတယ်ဘာလို့ဆရာသမီးကိုကျွန်တော်ကောင်းကောင်းရောက်ဖို့တဲ့အတွက်ကြောင့်ဘန်ကောက်မှာလည်းနေတာကြာပြီတော့ကျွန်တော်အာကွင်းမင်းနေရာကြာအာဖီဖီလေးကလေးကလေးကအမဒတ်ထိုင်းစရာတတ်တယ်လို့လို့ပါနဲ့ဆရာသမီးအင်ရှိလေးရကြောက်ရွေးဆိုတာရတယ်တုံပိုင်လင်နဲ့ဆရာသမီးကိုတော်လို့ရတယ်ဒါပေမဲ့ခေါင်းကင်နိုင်ငံကိုတုံပိုင်လင်နဲ့တော်လို့မရဘူးယေရှုမပိုင်ရင်တော်လို့မရဘူးဟာလေလုယာကျမ်းစာလေးတစ်ပိုဒ်ကိုဖတ်ကြအောင်ရှင်လူကခရစ်ဝင်ကျမ်းအခန်းကြီး16အခန်းငယ်35ကနေ43ထိဖြစ်ပါတယ်အားလုံးဒီကဖတ်ကြရအောင်နော်ယေရိခိုမြို့အနီး၌ရှိတော်မူစီတွင်လူကန်းတစ်ယောက်သည်လမ်းနက်မှထိုင်၍တောင်းစားလေထိုလူကန်းသည်လမ်း၌လူများသွားတန်ကိုကြားလျင်ဘယ်သို့ဖြစ်သည်ဟုမေး၏နာဇရမြို့သားယေရှုကြွသားကြောင့်ကိုသူတပါးပြောလျင်ဒါဝိဒ်သားတော်ယေရှုကျွန်ုပ်ကိုကယ်မတနာတော်မူပါဘူးအစ်ကျော်လေထိုသူကိုတိတ်ဆိတ်စွာနေစေခြင်းကရှေ့တော်၌သွားသောသူတို့သည်ငောက်၍ဆိုကြတော်လဲဒါဝိဒ်သားတော်ကျွန်ုပ်ကိုကယ်မတနာတော်မူပါဟုသာ၍ဟစ်ကျော်လေယေရှုသည်လည်းရတ်တော်မူလျက်ထိုသူကိုခေါ်ခဲဟုအမိန်တော်ရှိလူကန်းသည်ထံတော်သို့ရှင်းကပ်ပြီးမှသင်၌အဘေသောပြုစုလေသနည်းဟုမေးတော်မူလျင်တခေကျွန်ုပ်မျက်စိမြင်စေခြင်းကပြုတော်မူပါဟုလျှောက်လေသောယေရှုကမျက်စိမြင်စေသင်ယုံကြည်ခြင်းသည်သင်ကိုကယ်မပြီဟုမိန်တော်မူ၏ထိုခဏချင်းတွင်ထိုသူသည်မျက်စိမြင်၍ယသခင်ဂုံတော်ကိုရှင်းမွန်နောက်တော်သို့လိုက်လေ၏လူပေါင်းတို့သည်မြင်လျင်တခင်ကိုဤအမေအရောက်စတိုင်းဖျားရှင်ကောင်းကြီးပေးပါစေဒီမှာဘယ်နှချက်အချက်၅ချက်ကျွန်တော်တွေ့ပါတယ်ပထမတစ်ချက်ကဒီမျက်စိကန်းနေတဲ့သူဟာယေရှုဟာကေတင်နိုင်တယ်ဆိုတာသူယုံတယ်ယေရှုအကြောင်းသူကြားဘူးလေเนาะဒုတိယတစ်ချက်ကသူယေရှုကေတင်နိုင်တယ်ဆိုတာသိတဲ့တဲ့ကြောင့်ယုံကြည်ရှင်းနဲ့မရရအောင်ခေါ်တယ်တတိယတစ်ချက်ကသူဖြစ်ရှင်တဲ့အရာကိုယေရှုစီမှာရိုးရိုးလေးပဲတောင်းပါတယ်စတုတ္ထအချက်ကရတဲ့အခါမှာရှင်းမွန်ပါတယ်နောက်ဆုံးအချက်ကအိမ်ပြန်မတော်ဘူးယေရှုနောက်ကိုလိုက်ပါတယ်ဒီကနေ့သင်ယေရှုကြောင့်တခုခုခံစားရပြီးယေရှုခရစ်တော်ကိုရရှိပြီဆိုရင်ယေရှုနောက်လိုက်ဖို့အဆင်သင့်ဖြစ်ဖို့လို့ဒီမျက်စိကန်းနေတဲ့သူကလောကမျက်စိရောဝိညာဉ်မျက်စိပါကန်းနေတဲ့သူဖြစ်တယ်ဒါပေမဲ့ယေရှုနဲ့တွေ့တဲ့အခါမှာလောကမျက်စိရောဝိညာဉ်မျက်စိပါမြင်သွားတဲ့အတွက်ကြောင့်ယေရှုနောက်ကိုလိုက်တာဖြစ်တယ်ယေရှုနောက်ကိုမလိုက်တဲ့ခရိယန်တွေအများကြီးရှိတယ်အဲ့ဒီလူတွေကဝိညာဉ်မျက်စိကန်းလုံးပဲဖြစ်တယ်နော်ချက်တော်ညီကောင်တော်ကတော့ယေရှုကကျွန်တော်တို့ကိုရွေးကောက်တာအလကားရွေးကောက်တာမဟုတ်ပါဘူးကောင်းကင်နိုင်ငံကိုပို့ဖို့တခုတည်းဆိုရင်တော့တင်နဲ့ကျွန်ုပ်ဒီနေရာမှာမရှိတော့ဘူးကောင်းကင်ရောက်တော့တာကြာပြီ
ဘာဖြစ်လို့ဒီလောကကြီးမှာထားတာလဲဆိုရင်ယေရှုဖခင်ကအလုတ်လုတ်เสียရတဲ့အများရှိတဲ့အကြောင်းလောကကြီးမှာသင်နဲ့ကျွန်ုပ်ကိုထားရတာဖြစ်ပါတယ်စီးပွားရေးလုတ်တဲ့နေရာမှာလဲသင်ဖခင်ဘုန်းတော်ထင်ရှားဖို့လိုတယ်ကြောင်တက်တဲ့နေရာမှာလဲဖခင်ဘုန်းတော်ထင်ရှားဖို့လိုပါတယ်ဘေးနေရာမှာပဲတော်တော်ဘာပဲလုတ်နေလုတ်နေသင်ဘာလုံးနေလေးဆိုတာဖခင်ကစိတ်ဝင်စားဘူးငါအဲ့အတွက်သူဘာလုံးနေလေးဆိုတာပဲစိတ်ဝင်စားတယ်သင်ဘယ်နေရာမှာယာထူးနဲ့ဘယ်နေရာမှာစီးပွားရေးကောင်းတယ်ချမ်းသာတယ်အဲ့ဒါလည်းစိတ်ဝင်စားဘူးသင်အသက်တာဘလောက်ပဲဆင်းရဲနေပါစေယေရှုဖခင်ကကြည့်နေတာကငါအဲ့အတွက်သူဘာလုံးနေလေးသင်အသက်တာမှာချမ်းသာနေပါစေသင်ချမ်းသာတာယေရှုမကြည့်ဘူးသူငါအဲ့အတွက်ဘာလုံးနေလေးအဲ့ဒါပဲယေရှုကြည့်နေတာဖြစ်ပါတယ်ဒိမနိုင်ငံရောက်မှခရစ်တော်အတွက်အလုပ်လုပ်လို့ရတာမဟုတ်ပါဘူးကျွန်တော်ထိုင်းနိုင်ငံမှာနေတော့မနွေလိုင်းဆိုတဲ့တောရွာမှာပါအရန်ခက်ခဲမှုတွေရှိတဲ့နေရာမှာကျွန်တော်နေခဲ့ရတာဖြစ်တယ်ဖုံတထောင်ထောင်နဲ့အဲ့ဒီကိုတွားရင်ကိုနှစ်တန်တန်ကျွန်တော်အဲ့ဒီမှာမှုတော်ဆောင်ခဲ့ပါဒါပေမဲ့ခရစ်တော်အတွက်အမှုတော်ဆောင်တဲ့နေရာမှာဘယ်နေရာမှာပဲဆောင်နေပါစေသင်ခရစ်တော်အတွက်အလုပ်လုပ်ရင်အဲ့ဒီနေရာမှာသင်ဟာထိတ်မှပဲရှိနေရမှာဖြစ်တယ်ဖခင်သခင်ကဂတိတည်တယ်အမိမမထားဘူးခေါင်းမှာထားမလို့ပြောတာသင်ကိုပြောနေတာဖြစ်တယ်ကျွန်ုပ်ကိုပြောနေတာဖြစ်တယ်ယေရှုအတွက်သက်ရှင်သင်ကိုအမိမမထားဘူးထိတ်မှထားမှာခေါင်းမှာထားမှာဖြစ်တယ်အနှိမ်မှမထားဘူးအမြင့်မှာထားမှာဖြစ်တယ်အဲ့ဒီဖခင်ကမတတ်နိုင်တာဘာမှမရှိဘူးဒီဖခင်ကအရာခတ်သင်ကိုဖန်ဆင်းတဲ့ဖခင်ဖြစ်တဲ့တဲ့ကြောင့်အရာခတ်တဲ့ကသူ့လက်ထဲမှာပဲရှိပါတယ်နော်ဒါပေမဲ့အတိတ်ကကျွန်တော်လိုအပ်တာကထာဝရအသက်စိတ်ချရပြီလားဆိုတာဖြစ်တယ်ကောင်းပြီဒီဟာခဏကြည့်အောင်နော်ယေရိခိုမြို့မှာတဲ့လူကန်းကတောင်းစားနေပါတယ်တောင်းစားတယ်ဆိုတာမျက်စိကန်းတဲ့လူကဘယ်သူမှအလုံးမခံပါဘူးနော်မျက်စိကန်းတဲ့သူကဘယ်သူမှအလုံးမခံဘူးဒီကနေ့ဝိညာဉ်မျက်စိကန်းတဲ့လူဆိုရင်လေယေရှုဖခင်ကအလုံးမခံပါဘူးဝိညာဉ်မျက်စိပွင့်တဲ့လူမှယေရှုဖခင်အလုံးခံတာဖြစ်တယ်နော်ဆိုတော့လူကန်းကအဲ့ဒီနေ့မှာအရန်ထူဆန်းတယ်လူတွေတခါမှဒီလိုမတော်ဘူးဖဏတ်တန်နဲ့တအားကြရတယ်ဘာဖြစ်တာလဲလို့မေးလိုက်တဲ့ခါမှာလူတွေကဘာပြောလဲနာဇရမုသားယေရှုကြွသွားကြောင်းကိုသူတပါးပြောလျင်တဲ့ဘာဖြစ်တာလဲလို့မေးတာနဲ့နာဇရမုသားယေရှုကြွသွားတယ်လူတွေပြောတာကနာဇရမုသားလို့ပြောတယ်ဒါပေမဲ့သူခေါ်လိုက်တာကဒါဝိရဲ့သားတော်ယေရှုဘာဖြစ်လို့လဲသူသိတယ်ဒါပေမဲ့တခါမှမတွေ့ဘူးသူယေရှုကိုတခါမှမမြင်ဘူးယေရှုရဲ့နမိတ်လက်ခံနာတွေကို तू ကြားဘူးလို့ယေရှုကေတင်နံနေဆိုတော့ယုံလို့ तू ယေရှုခေါ်တာဖြစ်တယ်ဒါပေမဲ့ယေရှုဖခင်မရက်ပါဘူးရက်လာတခါတည်းရက်လာမရက်ဘူးသူ့ကိုဘေးကလူတွေကငေါက်ပြီးတော့ပြောတယ်တိတ်တိတ်နေစငကန်းမင်းနဲ့တူသလားတန်သလားဒါပေမဲ့ငကန်းကဂယုမဆိုင်ဘူးငကန်းကဘာမှမမြင်ရပါမယ်အဲ့ဒီလူတွေဂယုကိုမဆိုင်တာနော်တာ၍ဟစ်ကြော်လေဒါဝိသားတော်ယေရှုကျွန်ုပ်ကိုကယ်မသနာတော်မူပါဟုတာ၍ဟစ်ကြော်လေအဲ့ဒီချိန်မှာယေရှုရတ်တော်တယ်ဘာဖြစ်လို့တခါတည်းနဲ့ယေရှုကမရတ်တာလဲအဲ့ဒီမျက်စိကန်းတဲ့သူရဲ့ယုံကြည်ရှင်ကိုစံတတ်တာဖြစ်တယ်ဒီကနေ့ဘုရားသခင်ဟာသင်တခါခေါ်လို့မရရင်မတောင်းလို့မရရင်ဆက်ခေါ်ပါသင်အသက်တာကိုစစ်ဆင်းနေတာစံတတ်နေတာဖြစ်တယ်စိတ်ဓာတ်မကြပါနဲ့เนาะကျွန်တော်အနည်းငယ်တသက်ခံပါရစေကျွန်တော်ယေရှုခရစ်တော်ရလက်ခံပြီးတော့ယွန်းအစ်ဆက်ချောက်တယ်နှစ်ခါကြတယ်ယွန်းအစ်ဆက်နှစ်ခါကြရင်ချောက်လို့မရတော့ဆိုတော့ဒါမဲ့ကျွန်တော်စိတ်ထဲကြတော့တယ်ဗျယေရှုဖခင်ကဒါလေးတော့မလုပ်ပြနိုင်ဘူးလားပေါ့ UA အဆရာရအောင်လေတော့နော်အဲ့ဒါလေးတော့စိတ်ထဲကြပြီခင်ဗျားတို့နောက်ဆုတ်သွားရင်တော့ကောင်းကြီးမင်္ဂလာနဲ့ဝေးမယ်ဖခင်နဲ့လည်းဝေးသွားမှာဖြစ်တယ်ဒါမဲ့ကျွန်တော်စိတ်ထဲမကြဘူးတောက်ကြတဲ့အစာချောင်းဆူတန်းအမီးနဲ့လာတယ်အဲ့ဒီအချိန်မှာနယူးဇီလန်ကအမျိုးသမီးတောင်းနဲ့တွေ့တယ်စစ်စတာဂျူဒီရဲ့ဒါအဲ့မှာမိတ်ဆက်ပဲတဲ့ဆရာသမားတွေကလည်းဒီဆရာတကယ်ဒီကိုကျော်ဆရာတကယ်ဒုက္ခရောက်နေတာပါ UN ဆရာလည်းနှစ်ခါကြပြီဆိုတဲ့ခါမှာ
အေးငါတို့ပြီးရင်စကားပြောကြမယ်ဆိုတော့ပြီးတဲ့ခါမှာစကားပြောတယ်စကားပြောပြီးတော့သူလိပ်စာတစ်ခုပေးတယ်ယော့အဲ့လိပ်စာနဲ့စာရေးယူဟန်အိတ်ဆယ်ကအကြီးဆုံးဟာကျွန်တော်အင်္ဂလိပ်လိုမရေးတတ်ဘူးဗမာလိုပဲရေးတယ်ဆိုတော့စာရေးလဲကျွန်တော်တကယ်ဒုက္ခရောက်နေပါကျွန်တော်ပြန်စဉ်းစားပေးပါဒီလောက်ပဲနပတ်အကြံမှာကျွန်တော်အောင်စင်ရင်ထွက်လာတယ်အင်တာဗျူးတော့ဖြေစရာမလိုဘူးဟာလေလုယာဘုရားကောင်းကြီးကမိတ္တရာမှာရှိတယ်စိတ်တက်ကြပြီးမိတ္တရာမလာဘဲမနေကြပါနဲ့အခက်ခဲတကူဖြေတာနဲ့မိတ္တရာမပြတ်ကြပါနဲ့ခမရတို့လိုချင်တဲ့ကောင်းကြီးမင်္ဂလာတွေခမရတို့ဖြစ်ရှင်တဲ့အရာတွေအားလုံးကမိတ္တရာထဲမှာရှိတယ်ဘုရားသခင်ကတနည်းနည်းနဲ့အမျိုးမျိုးနဲ့ပြင်ဆင်ပေးနိုင်တဲ့ဘုရားဖြစ်တယ်ဘလောက်တိတောင်ပြောရလဲမယုံကြည်တဲ့သူတွေငွေတွေတောင်မှနင်တို့လက်ကိုငါပေးမလို့ပြောထားတယ်ဘာမှသိတာမဟုတ်အဲ့လူယေရှုခရစ်တို့ကြောင့်ဒါပေမဲ့ဖျားပြင်ဆင်ပေးရင်အဲ့ဒီမယုံကြည်တဲ့သူတွေရဲ့ပတ်စံနဲ့ကျွန်တော်တို့အထည့်ရောက်လာမှာဖြစ်တယ်နော်ဒါကြောင့်မိတ္တရဖွဲ့ပါဖျားကောင်းကြီးကမိတ္တရမှာရှိတယ်နော်တောင်းပါစိတ်တက်မကြနဲ့တောင်းတာတောင်းဖျားအစင်သင်ဆောင်တယ်နော်ကောင်းပြီဆက်ကြအောင်ဆိုတော့ဒုတိယအချိန်မှာယေရှုခရစ်တော်ကရလိုက်ပါတယ်ပြီးတော့ဘာပြောလဲဆိုတော့ယေရှုဒီလဲရတ်တော်မူလဲထိုးသူကိုခေါ်ခဲဦးအမိန်တော်ရှိဘာဖြစ်လို့ယေရှုကသူ့စီမသွားတာလဲတတောင်းစားမို့လို့လားမျက်စိကန်းနေလို့လားအမျိုးမျိုးတွေးတာပေါ့နော်ဒါမှမဟုတ်ပါဘူးသူ့နောက်မှာလိုက်နေသူ့တပည့်တော်တွေအများကြီးတယ်ဒီကနေ့တပည့်တော်ဖြစ်တင်တတ်တဲ့ညီကောင်မောင်မတွေယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်နဲ့အသက်သခင်ဖြစ်ယုံကြည်လက်ခံထားတဲ့သူအလုံးဟာယေရှုရဲ့တပည့်တွေဖြစ်တယ်။နော်။အဲ့ဒီကျမ်းပိုက်လေးကသင်တို့ကိုစကားပြောနေတာဖြစ်တယ်။မျက်စိကန်းနေတဲ့ဝိညာဉ်မျက်စိကန်းနေတဲ့သူတွေသင်တို့အနာမှာအများကြီးရှိမှာပါ။ခရစ်တော်ကိုမယတဲ့သူအလုံးဟာဝိညာဉ်မျက်စိကန်းနေတဲ့သူတွေဖြစ်တယ်။အဲ့ဒီလူတွေကိုသင်နဲ့ကျွန်ုပ်နှုတ်ကပတ်တော်ရှိတဲ့နေရာကိုခေါ်လာရမှာဖြစ်တယ်။ယေရှုကပြောတယ်နော်။ငါစီခေါ်လာခဲ့တဲ့။ရတ်တုံလည်းထိုသူခေါ်ခဲ့အမိန့်တော်ရှိလူကန်းဒီအထံတော်တို့ရှင်းကပ်ပြန်သင်၌အဘေတို့ပြုစေလူတနည်းမေးတယ်။ဘာလုပ်ပေးရမလဲ။သူလည်းချင်းချင်းလေးပဲတောင်းပါတယ်။ကျွန်ုပ်မျက်စိမြင်စေခြင်းကပြုတော်မူပါ။ရိုးရိုးလေးပဲတောင်းပါယေရှုရှင်မှာ။မြင်စေမျက်စိမြင်သွားတယ်မျက်စိမြင်သွားတာနဲ့ तू အိမ်ပြန်သွားလားမပြန်ပါဘူးဒီမှာရှိတဲ့ဒီမှာရှိတဲ့ညီကောင်မတွေယေရှုခရစ်တော်ရပြီတဲ့အခါမှာခင်ဗျားတို့ဒီကမလာဘဲနေနိုင်လားဟာမနေနိုင်ဘူးအယက်ဆာငတ်တယ်အဲ့ဒီဟာတွေနှုတ်ကပတ်တော်ကြားရှင်တယ်ဖယားကိုရှီးမွန်းရှင်တယ်အာရပါရဆုတောင်းရှင်တယ်ညီကောင်မတွေနဲ့မိသားရဖွဲ့ရှင်တယ်ဘာဖြစ်လို့လဲဝိညာဉ်မျက်စိမြင်သွားတဲ့အခါမှာကောင်းကင်နိုင်ငံတော်မဲညီကောင်မတွေနဲ့စကားပြောချင်တယ်ဝိညာဉ်မျက်စိကန်းနေတဲ့သူတွေကိုဘလို့ပို့ရမလဲဘလို့ခေါ်လာရမလဲခင်ဗျားတို့ဟိုသင်ပင်းမဲ့အသူတွေကဒီကဘီမှာရှိတယ်ဆရာသမားတွေပဲဖြစ်ပါတယ်ဒါကြောင့်ငါကေတရှင်းရပြီငါအေးစစ်စစ်နေတော့မရပါဘူးနော်သင်တို့ဒီငါကိုရွေးကောက်ကြသည်မဟုတ်ငါသည်တင်တို့ကိုရွေးကောက်သဖြင့်တင်တို့သည်တွား၍တည်ကြည်သောအသည့်ကိုတည်မြဲကြောင်းနဲ့ငါနာမကိုအမိပြု၍ခမည်းတော်မှာတောင်းသမျှတို့ကိုရမြဲကြောင်းတင်တို့ကိုငါခန့်ထားတယ်ကျွန်တော်နှစ်ချင်းခံပြီးတဲ့အခါမှာကျွန်တော်မိခွန်းနှစ်ခုမေးပါတယ်တစ်ခုကတော့ဗာလဲဆိုတော့မယုံကြည်တဲ့သူတစ်ခုကတော့ယုံကြည်သူယုံကြည်သူမဟုတ်ပါခရစ်ယာန်ပါခမည်းမယုံကြည်သူကဘာမလဲဆိုဟေးခမရခရိယံဘာသာတွေဝင်လိုက်ပြီလားတဲ့အဲယုံကြည်သူကြတော့ဘာမလဲဆိုတော့ခမရခရိယံလုတ်လိုက်ပြီလားတဲ့ခရစ်တော်ကိုရွေးလိုက်ပြီလားတဲ့ကျွန်တော်ပြောတယ်ကျွန်တော်ခရစ်တော်ရွေးတာမဟုတ်ခရစ်တော်ကကျွန်တော်ကိုရွေးလိုက်တာလို့ကျွန်တော်ပြောကျွန်တော်ခရစ်တော်ရွေးလို့မရဘူးလေခရစ်တော်ကကျွန်တော်ကိုရွေးမှရမှာဖြစ်တယ်တော့မယုံကြည်တဲ့လူကတော့ခရိယံဘာသာတည်းဝင်လိုက်ပြီလားကျွန်တော်ဘာသာပြောင်းတာမဟုတ်ဘူးကျွန်တော်အသက်ရှင်တဲ့ဘုရားကိုယုံကြည်လက်ခံလိုက်တာဖြစ်တယ်
နော်အဲ့တော့ဒီမှာရှိတဲ့ညီကောင်မတော်တွေခရစ်တော်အကြောင်းကိုမပြောတတ်ရင်ခေါ်လာပါနှုတ်ကပတ်တော်ရှေ့ကိုရောက်ရင်အဲ့ဒီလူပြောင်းကိုပြောင်းလဲရမယ်အတိတ်ကယေရှုရှိကိုရောက်ဖို့အရေးကြီးပါတယ်ယေရှုရှိကိုရောက်ရင်ယေရှုခရစ်တော်ဖခင်ကသူ့မှာလိုအပ်တဲ့အရာခံစားနေရတဲ့အရာပြဿနာအလုံးကိုယေရှုခရစ်တော်ဖခင်ကဖြေရှင်းတော်မှာဖြစ်တယ်ဒီကနေ့ကျွန်တော်မှာဘာမျှော်လင့်ခြင်းမှမရှိတော့ပါဘူးလွန်ခဲ့တဲ့23နှစ်တုန်းကဆိုတည်တော့မဲ့အဆင်ရောက်နေပြီဒါပေမဲ့မသိနိုင်အောင်လုပ်ပေးတဲ့ဖခင်ဖြစ်တယ်တီဗီကျွန်တော်အရင်ဆုံးအနာရောဂါပေးပြောက်တာမဟုတ်ဘူးအရင်ဥဆုံးကျွန်တော်ထာဝရတက်ကိုပေးပါတယ်ပြီးမှအဲ့ဒီတီဗီရောဂါနောက်မှပျောက်သွားတော့ပါနော်ဖခင်ရှင်ယေရှုတော်ကြောင့်အမှုတော်ဆောင်ရင်းဆောင်ရင်းနဲ့တီဗီရောဂါပဲရောက်သွားမှတော့မသိတော့နော်ကြောလွန်ခဲ့တဲ့28လောက်ကဆိုရင်ဒီဆမ်စီကောက်တော့စီစီစီတော့စီစီပတ်တော့သိလားသိတဲ့လူလက်ထမှာညာကြီးပဲနော်မဲဆောက်တော်ရင်လမ်းမှာအဲ့ဒီနေရာကကျွန်တော်အရက်မူးလဲပြီးတော့ပြောင်းပုတ်ချိုးခဲ့တဲ့နေရာလည်းဖြစ်တယ်မြောင်များစွာကျွန်တော်အခုမဲဆောက်ကပြန်လာအဲ့မှာတွေ့ခဲ့ရတယ်။နော်အော်ငါလိုလူတွေအများကြီးရှိပါသေးလား။ချစ်တော်ညီကောင်မတော်တို့မျောလင်းခြင်းမရှိတဲ့လူကိုမျောလင်းခြင်းပေးတဲ့ဖခင်ယေရှုပဲဖြစ်တယ်။အာမင်။ငါတို့ဖခင်သခင်သည်ဘုံအာနုဘော်တော်၌စံပေတော်မူသောစီစဉ်ရှိသည့်တိုင်သင်တို့အလိုရှိသမျှကိုယေရှုခရစ်အဖင်ပြည့်စုံစေမှာဖြစ်တယ်။သေရောမဲ့လူကိုဖခင်သခင်ရွေးကောက်လိုက်တဲ့အခါမှာအလောက်ခန့်နေလေတင်းတို့တော့ရတီချီတော့အတိကိုသိမိကြတယ်ငါနာမကိုအမိပေးခမည်းတော်မှာတောင်းသမားတို့ကိုရမယ်ကြောင်းတင်းတို့ငါခန့်နေဆိုရဲကကျွန်တော်အလုတ်လို့ရတော့မယ်နော်အလုတ်မလုတ်ရင်ဘုရားသခင်ကျွန်တော်ဘယ်ရွေးကောက်မလဲဆိုတော့ကျွန်တော်စဉ်းစားတယ်ငါသေခါနေနေငါဘာလုတ်နိုင်ပါမလားဒါလောကပိုင်ဆိုင်ရာနဲ့တွေးလို့မရပါဘူးဝိညာဉ်ပိုင်ဆိုင်ရာနဲ့တွေးတဲ့အခါမှာကျွန်တော်ကိုဘုရားသခင်ရွေးကောက်လိုက်ပြီးအလုတ်ခန့်လိုက်ပြီးဆိုရဲကကျွန်တော်အထဲမှာရှိတဲ့ယောဂဝေဒနာအလုံးကိုဖယားသခင်ကရှင်းပေးမှာဖြစ်တယ်။ပြီးမှအလောက်ခန့်တာဖြစ်တယ်။နော်။ဆိုဒီမှာရှိတဲ့ညီကောင်မတော်တွေဆရာဝန်တွေကပြောပါလိမ့်မယ်။မင်းယောဂကုလို့မရတော့ဘူး။မင်းယောဂနာတာရှင်မင်းယောဂဘလို့မှကုလို့မရတော့ဆရာဝန်တွေပြောတဲ့စကားနားမထောင်ပါနဲ့။သင်ကိုယ်ကိုယ်တဲ့ဖယားဟာအရာခတ်သိမ့်ကိုတတ်နိုင်တဲ့ဖယားဖြစ်တယ်ဆိုတာကိုယုံရင်ကျွန်တော်လိုပဲညင်းဆန်ပါကျွန်တော်ဩစတြေးလျအင်တာဗျူးဖြေတယ်အောင်တယ်ဆေးစစ်တော့ကြားတယ်ကြားတော့ဆေးနောက်ထပ်6လောက်တောက်လို့ရမလားတဲ့မတောက်နိုင်ဘူးလို့ကျွန်တော်အပြတ်ပဲပြောတယ်ငါမိမယောဂမကောင်းသေးဘူးလေကောင်းတော့ပြီလို့ကျွန်တော်ပြောတယ်အဲ့ဒါနဲ့လေကျွန်တော်ရကြက်ပေးလိုက်တယ်ဗျာအကျွန်တော်မိမပါပြောဥစ္စာလည်း6တောက်လိုက်ပြီမတောက်နိုင်ဘူးကငါမတောက်နိုင်ဘူးပြပြောတာဆိုတော့အမေရိကန်လေဒီတိုင်းပဲကနေဒါရှောက်တာတနေ့ကြတယ်ဆေးစစ်တာတနေ့ကြတယ်နောက်ဆုံးတော့ reject ဆိုတော့ကျွန်တော်ဘယ်နိုင်ငံမှာရှောက်လို့မရတော့ဒါလည်းကျေးဇူးတော့ပဲလေအမှုတော်မြတ်ထင်မှာပဲအဲ့ဒီမနှူးလိုက်စခန်းမှာကျွန်တော်ကိုနှစ်တိုင်တိုင်ဘုရားသခင်ကဘလို့ပဲဖြစ်ဖြစ်ဘုရားအတွက်ညင်းဆန်ရင်ဘုရားဖက်ကယက်တည်မယ်ဆိုရင်ဘုရားသခင်ကအကောင်ဆုံးပြင်ဆင်ထားတယ်ဒိမတ်နိုင်ငံကရှောက်လို့မရှောက်ဘူးအင်တာဗျူးလည်းမဖြစ်ဘူးဒါရိုက်ခေါ်တော့လိုက်ပြန်ဟာလေလုယာသူများတွေတော့မသိဘူးဗျအဒိမတ်နိုင်ငံလည်းအင်တာဗျူးဖြစ်ရင်ကြောက်စိစိကြောက်အောင်လားမသိဘူးဒါပေမဲ့ဖယားသခင်တိတ်ကောင်းမြတ်တယ်ဒိမတ်နိုင်ငံရောက်တာနဲ့အဲ့မှာစိစစ်တယ်ယောဂရဲရှိတာပြောပါရဲဖြစ်ခဲ့ဘူးတဲ့အကုန်ပြောပြတယ်ကျွန်တော်နင်းတို့ကဘာပဲဖြစ်ဖြစ်မပုန်နဲ့တဲ့ငါတို့နိုင်ငံကစေကောင်းစေစွန်းနဲ့ရှိတယ်မပုန်နဲ့နင်တို့ဘာယောဂပဲပါလာပါလားအလုံးကောင်းတော်လိမ့်မယ်။သူတို့အလုံးအမခံတယ်သူတို့။ဒါမဲ့ကျွန်တော်ကတော့ဖျားရှိတဲ့တကြောင်ကောင်းကိုကောင်းရမယ်နော်။လုံးဝညင်းပါဆယ်ဝန်နဲ့ဒါတာရှိတယ်။ညင်းဆန်ပါ။ဒါမဲ့တစ်ဖက်စွန်မရောက်ပါစေနဲ့။နော်တစ်ဖက်စွန်မရောက်ပါစေနဲ့။ဘုရားသခင်တအသက်ရှင်တဲ့အခါမှာတစ်ဖက်စွန်ဘယ်တော့မှမရောက်ပါစေနဲ့။နော်ကိုနားမလည်ရင်ဆရာသမားတွေလာမေးပါ။ခင်ဗျားတို့သိအောင်တအောင်နားလေအောင်ပြောနိုင်တဲ့ဆရာသမားတွေခန့်ထားပေးပါတယ်เนาะဒါကြောင့်ချစ်တော်ညီကောင်မတို့တင်တို့ရှစ်ဆက်ဖို့အသက်တာတွေအများကြီးကြံပါသေးတယ်เนาะရှစ်ဆက်အသက်တာမှာယေရှုအတွက်ငါဘယ်နေရာကပါဝင်ရမလဲ
ယေရှုအတွက်ငါဘာလုပ်ရမလဲယေရှုအတွက်ငါဘလို့ဆက်ကပ်ရမလဲအဲ့ဒါပဲစဉ်းစားပါလောကအရာတွေကမစဉ်းစားပါနဲ့ဘေးပတ်ဝန်းကျင်မှာသင်တို့အတွက်အခက်အခဲတွေပြဿနာတွေအများကြီးရှိပါလိမ့်မယ်ဒါပေမဲ့မပူပါနဲ့သင်တည့်တယ်ပဲကြည်ပါယေရှုကပဲတည့်တယ်ကြည်ပါယေရှုအတိုင်းယေရှုပြောတဲ့အတိုင်းပဲလျှောက်ပါသင်အတွက်အောင်မြင်ခြင်းကဘုရားသခင်လက်ထက်မှာရှိခက်ခဲမှုပြဿနာတွေအားလုံးဘုရားလက်ထက်ကိုအပ်ပါနော်ကျွန်တော်နောက်ဆုံးကျမ်းစာလေးတစ်ပိုက်နဲ့ကျွန်တော်ခွန်အားပေးရှင်ပါတယ်ယောဘဝတ္ထုယောဘဝတ္ထုအခန်းကြီး5အခန်းငယ်8နဲ့9အားလုံးတူတူဖတ်ရအောင်နော်ယောဘဝတ္ထုအခန်းကြီး5အခန်းငယ်8နဲ့9မှာငါမူကားဘုရားသခင်ကိုမျှော်လင့်မိကိုယ့်အမှုကိုဘုရားသခင်၌အပ်မိဘုရားသခင်သည်ကြီးတော်မူစိတ်ရမကုန်နိုင်တော်မူရေတွက်ရမဆုံးအအောဖွေတော်မူတို့ကိုပြုတော်မူ၏ဟာလေလုယာအာမင်ခမရတို့ဖြစ်ပြနေတဲ့ပြဿနာအလုံးကိုဘုရားလက်ထက်ကိုအပ်ပါဘုရားသခင်ပြောထားတယ်နော်ကြီးတော်မူရေတွက်ရမဆုံးအအောဖွေတော်မူကိုပြုမယ်ဘုရားသင်အနာမှာရှိနေတယ်ဆိုတော့သင်တတိယပါဘယ်တော့မှမကြီးတော့ပါနဲ့အနှုတ်လက္ခဏာစကားဘယ်တော့မှမပြောပါနဲ့အပေါင်းလက္ခဏာစကားပြောပါသင်တို့အတွက်ကြည်တော်မူရေတွက်ရမဆုံးအံ့ဩဖွယ်တော်မူကိုပြုတဲ့ဖရာအရောက်စီတိုင်းဖရာရှင်ကောင်းကြီးပေးပါစေ။